อัลลอฮ์ว่ามิงฮะบ้ายูเคมาสเตียเฟซบุ๊กเนี่ยยูทูบชาแนลนี้ชูสบาร์เรย์แชมป์ยูเปย์ได้เอาเงินมิงฮะบ้าจรวดดิกเนี่ยมาเอฟเอคัพบัวสินิทักษะบุชิบาร์เรย์ดิกเนี่ยก็รอแมนเชสเตอร์ซิตี้เนี่ยเชลซีที่นู่นยังเปย์บ้าโซโหดิกเนี่ยก็มาพรีเมียร์ลีกเปย์กษัตริย์ทารีมาซีเนี่ยเชลซีก็เลยดีอาร์ดีมาตุยไปตุยนั่นแหละเอฟเอคัพมาเลยตุลุนเต็นตุยเลยอะคุตะคาพรีเมียร์ลีกมาตุยเลยอะคุเอฟเอคัพมาตุยเลยอ
င်တခြားစိတ်ဝင်စားစရာပွဲတွေရှိတယ်အဲ့ထက်မှာကျွန်တော် Premier League က Aston Villa Stevenage နဲ့ပွဲရှိတယ် Now Leeds United က Cardiff City နဲ့ဝေးကွင်းပွဲရှိတယ် Premier League အသင်းကြီးကဆိုလို့ကျွန်တော်ဒီအသင်းတွေပေါ့လေပွဲတွေရှိတယ်ဆိုတော့ Manchester City နဲ့ Chelsea တို့ရဲ့ပွဲပေါ့လေနှစ်သင်းလုံးက FA Cup မှာတကယ့်ကိုအစဉ်လာရှိတဲ့အသင်းတွေဖြစ်တယ် Man City က FA Cup မှာ6ချိန်ချန်ပီယံဖြစ်ပြီးတော့ Chelsea က8ချိန်ချန်ပီယံဖြစ်တာတယ် Chelsea ကတော့1989ခုနှစ်မှာစပြီးချန်ပီယံဖြစ်ပြီးတော့2018ခုနှစ်အတုံးကအဲဒင်ဟားဇတ်ရဲ့တလုံးတည်းသောပနတီနဲ့ Manchester United ကိုပြီးချန်ပီယံဖြစ်ထားတယ် Manchester City က2019ခုနှစ်မှာသူတို့ချန်ပီယံဖြစ်တာဆိုတော့1904မှာချန်ပီယံဖြစ်ပြီး2019မှာချန်ပီယံဖြစ်တယ်သူတို့ကဒီပြိုင်ပွဲမှာ6ချိန်ချန်ပီယံဖြစ်တယ်ဆိုတော့သူတို့နှစ်သိမ်းရဲ့ထိတ်တိုက်ပွဲပေါ့လေဆိုတော့ကျွန်တော်ပြန်ကြည့်တဲ့အခါမှာManchester City အနေနဲ့ဒီပွဲပြီးရင်ပွဲချက်ကစားဖို့ရှိသေးတယ်အထူးသဖြင့် City ကဒီပွဲပြီးတာနဲ့ Premier League မှာ Manchester Derby ကန်ရမယ်ဝေးကွင်းသွားကန်မယ်ဒါပေမဲ့အဲ့ပွဲမတိုင်ခင်မှာဂျားထဲမှာ EFL Cup Quarter Final ပွဲစဉ်အဖြစ်အဝေးကွင်းမှာဆောင်းတန်းကိုကန်ရမယ်ဆိုတော့ Manchester City အနေနဲ့အခု Chelsea ကိုကန်တယ်ပြီးတော့ Chelsea နဲ့ထက်ကန်တယ်ဆောင်းတန်းကိုကန်တယ်Manchester United ကိုကာတယ်ဆိုရင်ရက်နည်းလေးအတွက်မှာ၄ပွဲဆက်တိုက်ကံရမယ့်အခြေအနေကြောင့်တေချာပေါက်အပြောင်းလဲတွေအများကြီးလုပ်နိုင်တယ်ဆိုတော့ Man City ဘက်ကအပြောင်းလဲအများကြီးလုပ်နိုင်မယ့်အခြေအနေမှာဘယ်သူတွေပါနိုင်လဲဆိုတော့မေးခွန်းထုတ်ကြတယ်အများကြီးရှိတယ်တစ်ဖက်က Chelsea ကြတော့အခု Graham Potter ကမှန်တိုင်းပြောရင်သူတို့အတွက်မျှော်လင့်စရာက FA Cup ပေါ့ဒါပေမဲ့ခက်တာ FA Cup ကလည်း Man City ကို9မှသူတို့နောက်ဆင့်တက်နိုင်မယ့်အခြေအနေမှာသူတို့အတွက်တော်တော်ကိုခက်တယ်ဆိုတော့ DRD မှာ Chelsea အတွက်ကတကောကန်ဆိုတာကရုံးကန်နေရတဲ့ဂျားတွေက May Night Light တိုင်းမှာခက်ခဲတဲ့အခြေအနေမျိုးဒီနဲ့ကြီးပဲတောက်လျှောက်ကြုံတွေ့ရအခါမှာ Man City နဲ့ဤတွေ့ဆိုတော့အခုလက်ရှိမှာ Chelsea အသင်းအနေနဲ့တေချာပေါက်အတောင်တင်းဆုံးလူနဲ့ကစားမယ်ဘာကြောင့်လဲဆိုသူတို့မထူးတော့ဘူးဗျာဒီတော့ကမှသူတို့သွားခြံလဲသူတို့လိပြိုင်ပွဲမှာလဲသူတို့ဟိုမရောက်တီများဖြစ်သွားတယ်ဆိုတော့သူတို့လက်ကျန်တလုံးအတွက်အစွန်စားမယ်ဆိုတော့ Manchester City ကတော့ဆောင်တန်နဲ့ဂျာပွဲအတွက်သူတို့ခြံရမယ်အိုက်ပွဲအတွက်သူတို့ခြံမှာမဟုတ်ဘူးအဓိကတော့ Manchester Derby အတွက်သူတို့ခြံရမယ် Title Race မှာသူတို့ငါးမှတ်ကွာနေတဲ့အချိန်မှာသူတို့ကဘာပဲဆိုဖြစ်နိုင်တယ်ဆိုတော့ဒီနှစ်သိန်းကအမှန်တိုင်းပြောရင်ကျွန်တော်ဒီဘက်ထိတိုက်တွေ့တာနဲ့နောက်ဆုံး၄ပွဲမှာတော့ Man City ကအကြီးပဲနိုင်ထားတယ်အထူးသဖြင့်နောက်ဆုံး၃ပွဲဆိုရင် EFL ကမှ 2-0 နဲ့နိုင်တယ် Premier League ပွဲစဉ်၂ပွဲမှာ 1-0 နဲ့နိုင်တယ်ပြီးတော့မှပြီးခဲ့တဲ့ Premier League ပွဲမှာ 1-0 နဲ့နိုင်တယ်ဆိုတော့အခုဒီပွဲကအခုကျွန်တော်တို့ Data Center ချိန်ညနေ၄နာရီခွဲပေါ့လေဆိုတော့ Hardware ရဲ့အကြီးမစီကတောက်လျှောက်နိုင်တာ Chelsea ကကျွန်တော်ခုနပြောလို့ပေါ့လေ Champions League Final နောက်ပိုင်းမှာ City ကိုလုံးဝမနိုင်ဘူးလိပွဲ၃ပွဲရှုံးတယ်ဖလားပွဲ၁ပွဲစုစုပေါင်း၄ပွဲရှုံးတယ်တကောမှလည်းမသွင်းနိုင်ဘူးဗျ 1-0 2-0 1-0 ဒီနှစ်သင်းကြားမှာအရင်ကြီးထူးထူးခြားခြားကြီးအပြောင်းလဲအနေနဲ့ကိုယ်တွေအများကြီးသွင်းတာတော့မရှိဘူးဒါပေမဲ့အပြောင်းလဲအနေနဲ့လက်ရှိအခြေအနေက Chelsea တို့တခုခုလုံးပြရမယ်ဒါပေမဲ့ခတ်တာက Manchester City ရဲ့အတီးအခွင့်မှာခတ်တယ်ဗျ Manchester City ကအမှန်တိုင်းပြောရင်ဒါကျွန်တော်မြင်ပြောရင်ဒီအချိန်မှာ Premier League ကိုသူတို့ Champion ဖြစ်အောင်ပါပဲခြေစွမ်းလည်းကောင်းတယ်သူတို့မှလူရင်းအတောင့်တင်းတယ် Guardiola ဘာလုံးပြနိုင်လဲအကုန်လုံးလုံးနိုင်လက်ရှိ Chelsea ကိုယ်တိုင်ကခြေစွမ်းချင်း Man City ကိုရှင်းနိုင်ရင်ထားအောင်ဒဏ်ရာပြဿနာတွေအများကြီးက Chelsea အတွက်တော်တော်ကန်ဆိုတာဆိုတော့ကျွန်တော်အထင်တော့ဒီပွဲတော်တော်ခက်တယ် Man City ရဲ့ကစားရမှာလေသူတို့အိမ်ကွယ်တခုတော့ရှိရပါဘူးလေသူ Manchester City ကသူတို့အိမ်ကွယ်မှာကစားတဲ့နောက်ဆုံးလိပွဲစဉ်ကပွဲသလုံးကိုတော့9ပွဲပျောက်ထားတယ် Bradford ကို 2-1 နဲ့ရှုံးပြီး Everton ကို 1-1 သေချာထားတော့နှစ်ပွဲသလုံးကိုအမှတ်ရော့ထားတယ်အဲ့တစ်ချက်ကတော့ Chelsea တို့မျှော်လင့်ချက်ရှိတယ်ဒါပေမဲ့ Chelsea ကိုယ်တိုင်ကဒဏ်ရာပြဿနာတွေများနေတာဆိုတော့ဒီနေ့ကဖြူလီစီရောစတာလင်ရောထပ်နာသွားတော့အခုစုစုပေါင်း9ယောက်ရှိတဲ့ Chelsea မှာထမ်းလာလက်ရှိအခြေအနေပေါ့လေ Manchester City အခြေအနေကောင်းမယ်ဒေတာဆန်တော့ချင်း4နာရီခွဲဆိုတော့ည7နာရီပေါ့လေပြီးတော့မှ Aston Villa က Stevenage အသင်းနဲ့ကမ်းမယ်အမှန်တိုင်းပြောရင် Unai Emery အသင်းကဒီပွဲတော့ AEC နိုင်တယ် Emery အသင်းကတော်တော်လေးခြေစွမ်းနဲ့ငြိမ်နေတယ်ခြေတော်လေးလည်းကောင်းနေတယ်ဒီပွဲနဲ့ဒီပွဲကြမှာ Emery အသင်းဘာလို့ပြနိုင်လဲဟိုတနေ့ကဆိုတော်တော်လေးကောင်းဆုံးတည်ကြသွားတယ်နောက်ဆုံးမိနစ်မှာရတဲ့ chance ကိုလီယွန်ဘေးလီဘေးကလိုက်လို့တည်ကြပါတော့ကျွန်တော်ထင်တော့တိတ်တော့မခက်ခဲတော့ဘူးလီးစ်ကတော့ကာတီစီတီနဲ့ဝေးကွင်းကန်ရမယ်ဂျက်စီမာအသင်းကတော့ဒီပွဲတော့နိုင်လောက်မယ်လို့ထင်တယ်အမှန်တမ်းပြောလီးစ်ကိုလည်းတိတ်တော့အားတော့မရဘူးနောက်ပိုင်းပွဲတွေမှာနည်းနည်းလေးရလက်တည်ကြပဲမယ်ကာတီကိုတော့သူတို့အသာအသီးရမယ်ဆိုတော့ဒါကစူပါဆန်ဒီမှာကာမဲပွဲပေါ့လေအဲ့ထက်မှာအက်တလက်ကိုမက်ဒရစ်နဲ့ဘာဆိုနာပွဲရှိသေးတယ်အက်တလက်ကိုမက်ဒရစ်ရဲ့အိမ်ကွင်းဖြစ်တဲ့ဝမ်ဒါမက်ထရိုပိုလီတာနိုမှာကာမဲ
Sevilla Gita Fine Pueshi Debido Ma Raya Balakarune Pati Pawe and Marianne Susita Bolet Digaro Real Madrid Villarreal Ku Nagurune Shondua Do Basunaru Amai Chanshi Basuna Ti Tamayaibe Tamapiame Nila Yen Toma Piame Basunaru Kongo Queen Kataka Basuna Tashima Lewandowski Mapare Richa Basuna Totolito Kakeme Now Siri Ma Isimane Roma Boite Boishi De Bajalezuro Inda Milano The chap gave by the Juventus on 9 Now, Nabuliga Sanduria, Wigwin Kayama Pibido, Laziuga, Ambolina Kame, Indamilan and Nintaro, the City Galeta, Buegi Buegamolitaro, Super Sandy Makame, City Ege, Laligane, Africa Puese, Manchester City Ne, Chessy Wejama, Pieta de Nepuduri, Naimi, now Sitamle, City Ne, Laliga Mayo, Yala County, Pine Jamla, Dingine, Kumama, where Machavija Balo, Jimmy Domare, Yirobo, Awayami.